ချင်းလေးမှာကျွန်တော်တို့ကျိုးကိုအပေါ်ဆုံးကျိုး drop D လုပ်ပြီးတော့ညှိရပါမယ်เนาะအဲ့တော့ကျွန်တော်တို့ကပုံမှန်ပြီးရင်6ကျိုးကြ4ကျိုးနဲ့အတူတူဖြစ်သွားတာပါเนาะကျူနေရအဲ့ဒီဟာလေးနဲ့ဒီကျူနေလေးနဲ့တီးမှဒီဟာလေးကအဆင်ပြေမှာပါဒီမှာเนาะကျွန်တော်တို့အပေါ်ဆုံးကျိုးကတော့တော့ short ပါနေမှာပေါ့เนาะဒီ D minor မှာဒီပြီးရင်ကျွန်တော်တို့ဒီ5ကျိုးနံပါတ်5အကွက်ပြီးရင်ခွမယ်3ကျိုးခွန်အကွက်ပေါ့เนาะအဲ့တော့5ကျိုးနံပါတ်5 3ကျိုးခွန်အကွက်အဲ့ဒီဟာကိုတို့သွားမှာเนาะတကွက်ချားပေါ့เนาะကျွန်တော်တို့အဲ့လိုသွားမှာအဲ့ဒါလေးပေါ့နော်ဒီမှာဒီဟာလေးကဒီထဲမှာအဓိကကြာတာပေါ့နော်ဒီအပိုင်းလေးကလေတချင်းဆိုတော့လေအဲ့နေရာလေးကအရန်နေဒီဟာလေးပါမှာပဲဆိုလို့ကောင်းမဲ့အနေထားပေါ့နော်ဒါ B flat major 7ပေါ့နော် B flat major 7ကျွန်တော်တို့ကလက်ညိုးက1 2 3 4 5ကင်မယ်နော်လက်တန်းလေးက2ကျိုး3အကွက်လက်ကလေးက3ကျိုး2အကွက်ပြီးရင်လက်တကြွယ်က4ကျိုး3အကွက်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ5ကျိုးနဲ့3ကျိုးပြုံပြီးဆွဲသွားတာပဲเนาะဒီ B flat ရောက်ရင်အပေါ်ဆုံးကျိုးအတန်မပါတော့ပါဘူးเนาะသူ့ရဲ့ return ပုံစံလေးကဒီဟာပါပဲဒီဟာလေးရရင်အဲ့အလုံးလေးတွေနဲ့တွဲပြီးကျင့်ရင်ခဏနဲ့ရတော့မှာပေါ့เนาะ down up up down up up down up down up ဒါလေးပါပဲအဲ့တော့ဒီ verse လေးမှာပေါ့နော်ကျွန်တော်တို့ခဏပြတဲ့အတိုင်းပါပဲပေါ့နော်ဟိုဒီလိုတီးနဲ့ဆိုရတာတော့အရန်ခက်လိမ့်မယ်တော်တော်အကျင့်ရမှာဆိုလို့ရမှာပေါ့နော်
သွားပြီပေါ့နော်သူကပရီလေးမှာအဲ့မှာအပေါ်ဆုံးကျိုးကိုထိလို့မရပါဘူးနော်ကျွန်တော်လက်မလေးနဲ့မတိမတာမြုပ်လုတ်ထားတာအဲ့လိုမျိုးပေါ့နော်လက်မလေးနဲ့ထိန်းထားတာအဲ့ဒီမှာကျိုးတွေအကုန်လုံးတီးလို့ရပါပြီကျွန်တော်တို့ဒီကင်တဲ့ပုံစံတိုင်းပဲကင်ပြီးတော့တစ်ကျိုးမပါဘူးပေါ့နော်တစ်ကျိုး open လေးနဲ့တာတာတာအကုန်လုံးတီးချလို့ရပါတယ်လာတာတာလာလာလာခဏမှာ B flat major 7ပေါ့နော်တာတာတာ C ပဲနည်းနည်းကျွန်တော်တို့က6ကျိုးကို short ထားတာဖြစ်တဲ့အတွက် F ကင်တဲ့အချိန်ကြရင်ကျွန်တော်တို့ကခါတိုင်းဒီလို F ကင်နေ F ကင်တဲ့ချိန်ကြရင်ခါတိုင်းက FK base ကဒီဟာပေါ့နော်တုံး short လိုက်တော့ F ကသူကဒီဘက်ကိုရောက်သွားပြီပေါ့နော်ဒီ3ကွက်မှာရောက်သွားအဲ့တော့ကျွန်တော်က F ကင်ပြီးရင်လက်ကြွယ်ကို6ကျိုးကိုလမ်းထောက်မှာပဲ F ကောရမှာပေါ့နော်အဲ့ဒါမှပဲအဆင်ပြေမှာနှုတ်မဆိုအဆင်မပြေဘူးတေချာဘူးစီကင်တဲ့အချိန်ကြရင်လေသူကဒီကောင်ဖိမှရမယ်ဒီနှစ်အကွက်ပေါ့နော်6ကျိုးနှစ်အကွက်သူ့ရဲ့စီရဲ့မီ base ပေါ့နော်ဒေဂျာဘူးအဲ့ဒါဒီ6ကျိုးကိုနံပါတ်2ကိုဖိမှအဆင်ပြေမယ်ဒေဂျာဘူးဒါရိုး B flat ဖြစ်သွားပြီဒေဂျာဘူးတိုင်းပဲသူတရောလေးတီးတာပေါ့နော်တရောလေးတီးတာအရင်နားထောင်လို့ကောက်ပါတယ်မျောနေတာပဲပြီးရင်သူကတချင်းကဟိုတိုးပါတယ် verse ကိုပြန်မဆိုတော့ပါဘူးသူကအမှဒီ chorus ဟို pre ကိုသွားတာပေါ့နော်ဒီချင်းမှာကျွန်တော်တို့ခဏမှဒီဟာပေါ့နော်ဒီ9နဲ့3နဲ့သူတို့အခွ6ကျိုးပါပွဲတွဲပြီးတီးရတာပေါ့နော်အထူးကဒီ3ရယ်9ရယ်6ရယ်အဲ့အတန်ပဲထွက်နေတာပေါ့နော်အပေါ်ဆုံးကျိုးပါလို့ရတယ်ပြီးရင်
B flat မှာဆိုမပါတော့ပေါ့နော်ပြီးရင်ကျွန်တော် chorus မှာ F ကိုเนาะကျွန်တော်တို့ခါတိုင်းကန်တဲ့ဒီလိုမျိုး F ကနေပြီးတော့ကျွန်တော်တို့ဒီ6ကျိုးကိုလက်တကြွယ်ဖိရမယ်ပြီးရင် C ကန်ပြီးရင်ဒုတိယအကွက်ပေါ့နော်6ကျိုးကိုဖိရမယ်အဲ့ဒါပါပဲအဓိကပြီးရင်တော့ B flat ပေါ့နော်1 2 3 4 5ကန်လိုက်ပါ2 3 4ပေါ့အဲ့ဒါပါပဲအဓိကရိုးရိုးကော့လေးတွေတီးရတဲ့ဆန်ဒီလိုမျိုးလေးတီးတော့ပို့ပြီးအရသာရှိတာပေါ့နော်